ကျွန်တော်တို့ဗီဒီယိုတွေပြောချင်တာကတော့ဟိုကျမ်းမာယူခိုက်ကြပါလို့ဘာမှစိတ်မူကြပါနဲ့ကျွန်တော်တို့လည်းဒီမှာအကောင်းဆုံးစူးစမ်းနေတယ်အာမင်္ဂလာပါကျွန်တော်တို့လူငယ်တွေအများစုပါလေဒီဘောရတွေရောအတက်တွေရောများတာပေးဆက်ရတယ်အကောင်းဆုံးဒီတော်လိုင်းရင်းမှာပေါ့ကျွန်တော်ဒီတိုက်ပွဲကနိုင်အောင်နိုင်ရမယ်ကျွန်တော်ရဲ့အဲကျွန်တော်တချို့ဆိုရင်မိသားစုတွေအသက်တွေရောဘဝတွေရောပေးဆက်ထားတယ်ဒီတော့ကျွန်တော်တို့ဒီကိုတောခေါ်တာဒီကျွန်တော်အပျော်တမ်းလာတာမဟုတ်ဘူးကျွန်တော်ဒီတိုက်ပွဲဝင်မယ်ကျွန်တော်တို့ရဲ့အသက်တွေလည်းပေးရရင်ပေးရစီဒီတော်လိုင်းမှာအောင်မြင်အောင်ကျွန်တော်တို့ကျင်းတတ်တယ်ကျွန်တော်ကတော့ဒီတော်လိုင်းအတွက်ကျွန်တော်အသက်တွေကိုပေးလှူတာပြီနောက်ထပ်လာမယ့်ရဲဘော်တွေကိုလည်းတက်တက်တသားနဲ့လာပြီးတော့တော်လိုင်းကိုလှုပ်စေချင်တယ်ဟုတ်ပါတော်လိုင်းရဲဘော်တွေကဟာဒေတာတိတိမှရှိကြတဲ့တော်တိုင်းရဲဘော်တွေအားလုံးမထိတ်တဲ့မကြပါနဲ့ဘူးတို့ဒီတိုက်ပွဲမှာနိုင်အောင်နိုင်မယ်ဘူးဒီရောမိဂပြည်သူများလည်းအဲ့လိုမျိုးတရားတရားအဲ့လိုမျိုးဝမ်းဝဲကူညီပေးကြဘူးအခုဆိုရင်ကျွန်တော်တို့တောထဲမှာရောက်နေတဲ့ရဲဘော်တွေအတွက်ဆိုရင်နောက်ကမိသားစုတွေဟိုမှာစိတ်မချမ်းသာဖြစ်ရတယ်ဗျာဒါပြေတော့ဆိုတော့ကိုရီးယားတော့တောထဲရောက်ပြီးကိုမိသားစုတွေကမျိုးပါနေပြီးတော့တောက်ကတာဒီမိသားစုတွေကိုလည်းဒုက္ခပေးနိုင်တယ်ဗျာဒုက္ခပေးနိုင်တဲ့အတွက်မိသားစုအတွက်လည်းသိစင်းရရတို့အရှိရဒီတော်လိုင်းအတွက်လုပ်နေရတဲ့ကျွန်တော်တို့တန်းနှန်းနေပါလေအနောက်အားဖြစ်တယ်ပေါ့အကြမ်းမလို့မိဘပြည်သူများအနေဖြင့်အဲ့လိုမျိုးသတင်းပေးတွေကိုအများဆုံးဖော်ထုတ်ခဲ့ကြတာပေါ့ဟုတ်မင်္ဂလာပါအကိုမင်္ဂလာပါအကိုကျွန်တော်တို့ပြည်သူများပါနော်ဒီယောဂါနဲ့ပတ်သက်တဲ့ဟာတွေကပြီးရအနာသိမှုတွေနဲ့ကြုံတွေ့နေရတယ်ပေါ့နော်အဲ့တော့ကျမ်းမာရေးကိုလည်းယောဂါနဲ့ပတ်သက်ပြီးကျမ်းမာရေးလည်းဟိုဟာတခြားဂရုစားကြပေါ့နော်အဲ့ဒါမှလာကျွန်တော်တို့တော်လိုင်းကိုအောင်မြင်စွာလုပ်နိုင်မှာပေါ့ပြီးရဟာအနာသိမှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုအကောင်လုံးကအများဆုံးအကောင့်တွေပေါ်ဆောင်ရွက်နေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့တွေဝင်လာတဲ့အခါမှာလည်းပြည်သူတွေကပူးပေါင်းဆောင်ရွက်ပေးဖို့ကျွန်တော်ပြောချင်ပါတယ်ဟုတ်ပါဘူးပြောချင်တာကဟိုဒီခုဒီမှာရှိတဲ့ဖွဲ့စည်းတွေတဲမှာလိုအပ်တာတွေများတယ်ပေါ့အဲ့ဒါတွေပြီးမိဘပြည်သူတွေကတစ်ဆင့်ထိထိရောက်ရောက်ပတ်မိုးပေးနိုင်အောင်လုပ်ပေးနေကြပါတယ်အဲ့ဒါလေးပါပဲလူဘက်ကတော့တာဝန်ကြီးတယ်အဲပတ်မိုးမှုတွေအပိုင်းမှာရောအာဗီထောက်ခံမှုအပိုင်းမှာရောနောက်ဒါဘီလူနဲ့မှာဆန္ဒပြဆိုဘယ်လိုခေါ်မလဲညည်းဆိုဆန္ဒပြနေကြတဲ့ရဲဘော်တွေဘက်ကအဲ့ဒီရဲဘော်တွေကိုကူညီပေးကြတဲ့မိဘပြည်သူတွေရောအကုန်လုံးသူတို့ဘက်ကတော့တာဝန်ချီတယ်အဲဒီခုဘက်ကလက်နက်အင်အားရောလူသူအင်အားရောစစ်တပ်ရေးအပိုင်းရောပပ်ပလစ်ထောက်ခံမှုရောနိုင်ငံတကာထောက်ခံမှုရောအပြည့်ဝရပြီးသားအဖွဲ့တွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အချင်းချင်းခြားထဲမှာရှိတဲ့ဟိုဘယ်လိုခေါ်မလဲညင်ညွတ်မှုနည်းနည်းလေးလိုနေတဲ့ဟာတွေအားလုံးကိုပို့ပြီးတော့ဒီထက်ပို့ပြီးပေါင်းလိုက်နိုင်တယ်ဟေ့ဆိုရင်တော့ဒီမှာပြည်သူတွေနဲ့သူတို့ညှော်လင့်တာတက်ပို့ပြီးတော့ကောင်းတဲ့အခြေအနေတစ်ခုကိုအမြန်ဆုံးကျွန်တော်တို့ကဖန်တီးစီမံနိုင်လိမ့်မယ်လို့ယုံကြည်တယ်။